များအတွက်တမန်ကျန်လက်ဆောင်များနိုဝါနှင့်မဟာယူလွှမ်းမိုးခြင်းနိုဝါသည်ဘုရားသခင်ကိုဝတ်ပြုတော်သူဖြစ်၏အခြားလူတိုင်းသည်ဘုရားသခင်ကိုမုန်း၍နာခံမှုမရှိကြချေတနေ့တွင်ဘုရားသခင်သည်ထိတ်လန့်ဖွယ်ကောင်းသောအရာကိုပြောခဲ့၏ငါသည်ဤဆိုးညစ်သောလောကကိုငါဖြစ်စည်းမယ်ဘုရားသခင်သည်နိုဝါကိုမိန့်တော်မူခဲ့၏တင့်မိသားစုတစုသာလျှင်ကယ်တင်ခံရလိမ့်မယ်ဖျားသခင်သည်နိုဝါအားမဟာယူလွှမ်းမိုးခြင်းဖြစ်ပြီးမြေကဘာပေါ်တွင်ရေလွှမ်းမိုးမည့်အကြောင်းကိုသတိပေးခဲ့သည်တင့်မိသားစုနှင့်တိရစ္ဆာန်များစွာဆက်မဲ့လေသင်္ဘောကြီးကိုဆောက်လုပ်ပါဟုနိုဝါကိုအမိန့်တော်ပေးခဲ့သည်ဖျားသခင်သည်နိုဝါကိုတိကျသောလမ်းညွှန်မှုကိုပြတော်မူခဲ့သည်နိုဝါအလုပ်တွေများခဲ့၏လူတို့သည်နိုဝါကအဘဲကြောင့်ထိုသို့သင်္ဘောကြီးဆောက်နေကြောင်းရှင်းပြမှုအပေါ်လောင်ပြောင်မှုပြုခဲ့ကြဖွယ်ရှိ၏နိုဝါသည်တိဆောက်မှုကိုထိမ့်သိမ်းခဲ့၏သူသည်ဘုရားသခင်အကြောင်းကိုလူတို့အားပြောပြခဲ့၏ဤသူကမှနားမထောင်ခဲ့ကြပြီနိုဝါ၌ကြီးမြတ်သောယုံကြည်ခြင်းရှိ၏မိုးကထိုကဲ့သို့မရွာတတ်တော်လဲဘုရားသခင်ကိုသူကယုံကြည်ခဲ့၏မကြာခင်တွင်သင်္ဘောကြီးသည်တင်ဆောင်မိအရာများဖြည့်သွင်းရန်အသင့်ဖြစ်ခဲ့ပြီယခုတိရစ္ဆာန်များလာကြပြီဘုရားသခင်သည်တချို့မျိုးစိတ်တွေကို9မျိုးတချို့ကို2မျိုးဆောင်ယူခဲ့၏ညံ့များအကြီးအသေးသားရများအကြီးအသေးတို့သည်သင်္ဘောပေါ်သို့တက်ရောက်ခဲ့ကြသည်နိုဝါကထိုသို့သင်္ဘောပေါ်သို့တိရစ္ဆာန်များကိုတင်နေသည်ကိုလူအများကအော်ဟစ်၍ကဲ့ရဲ့မှုများပြုခဲ့ကြပေလိမ့်မည်ထိုလူတို့သည်လည်းဘုရားမကြိုက်သည့်အပြစ်ပြုခြင်းကိုရပ်တန့်မှုမရှိခဲ့ကြသူတို့သည်ထိုသင်္ဘောကြီးထဲသို့ဝင်ရောက်ရန်မတောင်းဆိုခဲ့ကြနောက်ဆုံးတွင်တိရစ္ဆာန်များနှင့်ငှက်များသည်သင်္ဘောထဲသို့ရောက်ရှိခဲ့ကြပြီသင်နှင့်သင့်မိသားစုများသင်္ဘောထဲသို့ဝင်ကြဘုရားသခင်သည်နိုဝါကိုဖိတ်ခေါ်ခဲ့၏နိုဝါသူ့ဇနီးသူ့သား3ဦးနှင့်ဇနီးများတို့သည်သင်္ဘောထဲသို့ဝင်ရောက်ခဲ့ကြ၏ထို့နောက်ဘုရားသခင်သည်တံခါးကိုပိတ်တော်မူခဲ့၏ထို့နောက်မိုးစတင်ရွာခဲ့သည်ကမ္ဘာမြေပေါ်သို့ထိုမဟာမိုးရွာခြင်းသည်နေနှင့်ညရက်40တိုင်အောင်ရွှဲရွှဲဆိုစေခဲ့၏လွှမ်းမိုးသောရေသည်မြို့ရွာများကိုလွှမ်းမိုးသွားခဲ့သည်မိုးတိတ်သောအခါတောင်များပင်လျှင်ရေအောက်သို့ရောက်ကုန်သည်ရှူရှိုက်ရသောလေတိုင်းတွင်အသေးကောင်အနက်များရနေ၏ရေကတက်သလောက်သင်္ဘောကြီးကအပေါ်တွင်ရှိနေခဲ့ပါသည်သင်္ဘောထဲတွင်မှောင်ကောင်းမှောင်နေနိုင်ပါသည်စောင့်မိနိုင်ပါသည်ကြောက်လန့်စရာလည်းဖြစ်နိုင်သည်သို့သောသင်္ဘောသည်နိုဝါတို့အားရေလွှမ်းမိုးခြင်းပေးမှလွတ်ရန်ခိုလုံရာဖြစ်ခဲ့သည်ရေလွှမ်းမိုးပြီး9လအကြာတွင်ဘုရားသခင်သည်6တွေ့သောလေကိုလွှတ်တော်မူ၏သင်္ဘောကြီးသည်ဖြည်းညှင်းစွာဤဝရတောင်ပေါ်တွင်တည်နေလေ၏နိုဝါသည်ရေကျသည့်နောက်ထပ်ရက်ပေါင်း40တိုင်သင်္ဘောအတွင်း၌နေလေ၏နိုဝါသည်ကြီးနှင့်ဂျိုးငှက်တို့ကိုသင်္ဘော၏ပြတင်းပေါက်မှလွှတ်လိုက်၏6တွေ့တန့်ရှင်းသောခိုနားရာကိုရှာမတွေ့၍ဂျိုးသည်နိုဝါထံသို့ပြန်လာလေ၏တပတ်ကြာသောအခါနိုဝါသည်ထက်ကြိုးစား၏ဂျုံငှက်သည်တစ်လွင်ရက်တစ်ကိုနှုတ်သီးနှင့်ကပ်ချီကပြန်လာ၏နောက်ထပ်တစ်ပတ်တွင်ဂျုံငှက်သည်ပြန်မလာတော့၍ကုန်းမြေက6တွေ့နေပြီဖြစ်ကြောင်းနိုဝါသိလေ၏ဘုရားသခင်ကသင်္ဘောကိုစွန့်ခွာရန်အချိန်ကျပြီဟုမိန့်တော်မူ၏နိုဝါနှင့်မိသားစုတို့သည်အတူတကွတိရစ္ဆာန်များကိုဆေးစေကြ၏နိုဝါသည်ညီမျှကျေးဇူးတင်သည့်ခံစားချက်ဖြစ်ခဲ့သည်။သူသည်သူနှင့်သူ့မိသားစုကိုကြောက်မက်ဖွယ်ရေလွှမ်းမိုးခြင်းမှကယ်တင်ခဲ့သည့်ဘုရားသခင်ကိုရစ်ပလင်တစ်ခုကိုတည်၍ဝတ်ပြုခဲ့သည်။ဘုရားသခင်သည်နိုဝါအားအံ့ဖွယ်ဂတိတော်ကိုပေးတော်မူခဲ့၏။လူသားတို့၏အပြစ်အတွက်ဘုရားသခင်သည်ရေလွှမ်းမိုးခြင်းကိုနောက်တစ်ချိန်မစေလွတ်တော်ပြီ။ဘုရားသခင်သည်ထိုဂတိတော်အတွက်တတိပြုစရာကိစ္စကြီးတစ်ခုကိုပေးခဲ့၏။သက်တန့်သည်ဘုရားသခင်၏ဂတိတော်အဖြစ်အမှတ်ပင်ဖြစ်၏နိုဝါနှင့်သူ့မိသားစုတို့သည်ရေဘေးကြီးပြီးနောက်အသစ်တစ်ဖန်ပြန်စတင်ခဲ့ကြရ၏ထိုချိန်မှစ၍သူ၏မျိုးဆက်တို့မှလူတို့သည်ကမ္ဘာတစ်ဝန်းသို့ပြန့်ပွားခဲ့ကြ၏ကမ္ဘာပေါ်ရှိနိုင်ငံတိုင်းသည်နိုဝါ၏သားသမီးများမှဆင်းသက်လာခဲ့ကြ၏အာမင်ကျွန်ုပ်တို့မကောင်းမှုပြုခဲ့ကြောင်းကိုဘုရားသခင်တည်တော်မူ၍၎င်းကိုအပြည့်ဟုခေါ်တွေ့၏အပြည့်အခါမှာတည်ခြင်းပင်ဖြစ်၏ဘုရားသခင်သည်ကျွန်ုပ်တို့ကိုအလွန်ချစ်သဖြင့်
သားတော်ယေရှုကိုစေလွှတ်တော်မူကားကားတိုင်တော်ပေါ်တွင်ကျွန်ုပ်တို့၏အပြစ်အတွက်အခကိုပေးဆက်တော်မူခဲ့သည်ထို့နောက်ယေရှုသည်ပြန်ရှင်ကားကောင်းကင်ဘုံသို့တဖန်ပြန်ကြောက်ရောက်တော်မူခဲ့သည်ယခုတွင်ဖျားသခင်သည်ကျွန်ုပ်တို့၏အပြစ်များကိုဖြေလွှတ်ပေးနိုင်တော်မူ၏သင်ပြစ်မှသင်သည်ဝေးကွာလိုပါလျင်ဖျားသခင်ကိုဤသို့ပြောလိုက်ပါယေရှုသည်ကျွန်ုပ်အပြစ်အတွက်အသေးခံတော်မူပြီးတဖန်ပြန်ရှင်တော်မူခဲ့သည်ကိုကျွန်ုပ်ယုံကြည်ပါ၏ယေရှုပြု၍ကျွန်ုပ်၏ဘဝထဲသို့ဝင်ရောက်ကာကျွန်ုပ်၏အပြစ်များကိုခွင့်လွှတ်တော်မူပါထို့သောအားဖြင့်ကျွန်ုပ်သည်အသက်သစ်ကိုရရှိပြီးကိုယ်တော်နှင့်တူထာဝရရှိပါမည်ကိုယ်တော်၏ကလေးအဖြစ်ကိုယ်တော်အတွက်အသက်ရှင်ရန်မဆတော်မူပါအာမင်ယော3:16တမန်ကျမ်းစာကိုဖတ်ပြီးဘုရားသခင်ကိုနေ့စဉ်စကားပြောပါနိုအားနှင့်မဟာရေလွှမ်းမိုးခြင်းဘုရားသခင်၏နှုတ်ကပတ်တော်ဝတ္ထုတမန်ကျမ်းကိုတွင်တွေ့ရှိကဘာဦးအပိုင်း6မှ10ကိုယ်တော်၏နှုတ်ကပတ်တော်မူဝါသည်အလင်းကိုပေး၏ဇလံ119-130ရေးသားသူ Edward Hughes ဖတ်သူတထက်ဆက်သွယ်ရန် www.bibleforchildren.org